အရင်တော့နေပြီးတော့မှပောက်ကွဲမှုလေးဖြစ်ခဲ့တပြေကုန်းမှဖြစ်ခဲ့ဘူးလေ။နောက်ပြမနာဘူတာရောမှဖြစ်ခဲ့ဘူးလေ။ဟိုတရင်ကြုံမရဘူးပေါ့နော်။ပောက်ကွဲပြီးမှတည်ရတာပေါ့နော်။ကျွန်တော်လည်းစောစောပိုင်းတော့ကြားပါတယ်ဟိုလူမှုကွန်ရက်ပေါ်မှာနိုင်ငံတော်သမ္မတရောင်းကဟိုဟာဌာနကြီးကနေပြီးစာတဆောင်ပြန့်နေတာပေါ့နော်။ဒီလူပောက်ကွဲမှုတွေဒီ16ရက်26ရက်ခုလ16ရက်26ရက်နောက်လ16ရက်နဲ့26ရက်ဒီမှာလုံမလို့ကြားတယ်ကြားပြီးမဲ့ကျွန်တော်တို့ကဟိုသူလိုသူလိုပဲပေါ့ဒီလောက်ကြီးတော့ထူးကြမထားဘူးပေါ့နေပြည်တော်ပြည်ထောင်စုနယ်မြေသမရအုပ်ချုပ်တဲ့နယ်မြေလုံခြုံရေးရအားကောင်းတယ်ကောင်းတဲ့အခါကျတော့ကျွန်တော်တို့ကအရန်ကြီးတော့ဟို damage မဖြစ်ဘူးပေါ့ရန်ကုန်မန်းလေးလို့လူနေတိတ်သီးမှုအရန်မများဘူးလေပြန့်နေတဲ့အခါကျတော့ဟိုလုံညွင်ကြီးကလည်းအားကောင်းတဲ့ခါကျအဲ့လောက်ကြီးတော့စိုးရိမ်ညာမရှိဘူးလို့ယူဆပြီးဒီနေ့လည်းအလုပ်တွေလုပ်နေတာပါပဲပုံမှန်လုပ်နေတာပါပဲအရောင်းဝယ်တွေလုပ်နေတယ်ပေါ့နော်ဒါပေမဲ့တချို့လည်းကြာတိရတော့အိုက်ဆိုင်တွေပိတ်တာတွေမတော်ရဲမလာရဲအပြစ်မထွက်ရဲတွေစိုးရိမ်ပူပန်နေတာပေါ့အဲ့အတွက်တော့စိတ်မကောင်းဘူးပေါ့နော်ကျွန်တော်တို့နေပြည်တော်ရဲ့လို့ပေါ့ပါခင်ဗျာနေပြည်တော်ကျွန်တော်တို့ဒီမြို့ကြီးတွေရန်ကုန်မန္တလေးအပဝင်ပေါ့လေဒီတက်ဆိုင်ရာမြို့တွေမှာသူရဲ့မြို့အနေထားနဲ့ဒေသအနေထားနဲ့လိုင်နောနေရှိရှိတဲ့လုံချိုကြီးအစီမံတွေဟိုကြီးရေးဆွဲထားတာရှိပါတယ်အခုလက်ရှိအနေထားမှာလည်းဒီလုံချိုကြီးအစီမံတွေနဲ့အညီကျွန်တော်တို့ရဲတပ်ဖွဲ့အနေနဲ့ဒီလုံချိုကြီးကိုစောင့်နေတာဖြစ်ပါတယ်ဗျအဲ့တော့အခု online ပေါ်မှာပြန့်နေတဲ့သတင်းတွေကြောင့်မလို့ဘယ်နေရာမှာတော့တိုးပြီးစောင့်ရပါတယ်ဘယ်နေရာမှာတော့ပုံမှုပြီးတော့လုံချိုကြီးချထားပါတယ်ဆိုတဲ့အနေထားမျိုးမဟုတ်ပါဘူးဗျအဲ့တော့ကျွန်တော်တို့ရှိတဲ့အစီမံအတိုင်းပဲကျွန်တော်တို့ကဘွာရနဲ့အညီကျွန်တော်စနစ်တကျဒါစောင်းနေတဲ့အနေထားဖြစ်ကြောင်းပြောကြားလိုပါတယ်ခင်ဗျာဒါတွေကနေပြည်တော်မှာကအခဲတွေ့တဲ့ဟာတွေကကျွန်တော်ထင်တာကဒီလူကြီး VIP လမ်းကြောင်းသွားတဲ့အခါမှာခြတာတို့ဘာလို့နောက်ပြီးတော့ကျွန်တော်တို့ဒီနေ့ဆိုလို့ရှိရင်လည်းတရုတ်မျိုးသားနေအခမ်းအနားရှိတယ်အဲ့လိုမျိုးအသွာလာတွေတွေ့ကြဖြစ်ပါလိမ့်မယ်ဒီသတင်းကြားလို့တိုးပြီးတော့နေရာတွေမှာချက်ပြီးတော့ခြတာတို့ဘာလို့အဲ့လိုမျိုးအနေထားမဟုတ်ပါဘူးငကိုရီကကျွန်တော်ဆောပြောခဲ့တယ်လို့ပဲအစီအမံအတိုင်းပဲသွားနေတာပါခင်ဗျာอ๋อဒီဟာတော့ဘယ်လိုပြောမလဲဆိုလိုက်တော့အခုဈေးထဲမှာလည်းသူတို့လုံခြုံရေးရှိပါတယ်စီပင်ရောเนาะရဲရောစီပင်ရောရဲရောဆိုလိုက်တော့အခုအိတ်ပိုးနဲ့ပဲလာလာဒီနဲ့တခွင်မှမမြင်ဘူးဝက်လူပေါ့လေအဲ့ဒီလိုလူမျိုးကြလို့ရှင်ရာနည်းနည်းပပတာတော့စစ်ဆေးစေခြင်းနဲ့ဒါမှမစစ်ဆေးဘူးဆိုလို့ရှင်ရာတော့အခုသူတို့ပြောရဲ့တည်င်းအချက်လက်နဲ့ဟာဖြစ်ရင်လည်းဖြစ်နိုင်တယ်ဖြစ်ရင်လည်းဖြစ်နိုင်တယ်ဆိုတာခွဲမဲ့ပြုတ်မဲ့ဆိုတာကိုယ့်ဘက်ကလုံုံရေးကိုအဲ့လိုစစ်ဆေးထားလို့ရှိရင်မတင်ခါရဲလူလောက်ကိုစစ်ဆေးထားလို့ရှိရင်ဒါမဖြစ်နိုင်ဘူးပေါ့လေနော်လုံုံရေးကောင်းလို့ရှိရင်ပေါ့နော်ဒါပေမဲ့မရှိဘူးလို့လည်းမဟုတ်ဘူးပေါ့နော်ဝရိယဆိုတာပို့ပြီးရတော့ရှိတာအကောင်းဆုံးပါပဲဒါပါပဲဒါမျိုးတော့မလောက်ကြဘူးနော်ဟိုကျွန်တော်တို့ပြည်သူတွေကနေပြီးတော့မြေတန်ရက်ခံပါတယ်